မင်္ဂလာပါရှင်။ဖျားသခင်နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုလိုချစေတော်တနေ့တလံအစီအစဉ်မှကြိုဆိုပါရစေ။ဇူလိုင်လ16ရက်နေ့ရှောလူဣသမီမိခာလာသည်တသက်လုံးသားကိုမဖွားမမြင်ရ။ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး6ငယ်23တော် ဒါဝိဒ်သည်ဖျားသခင်၏တည်တာတော်ကိုယေရုရှလင်မြို့သို့တည်ဆောင်လာပြီးသူအထူးပြင်ဆင်ထားသောတဲ၌တည်တာတော်ကိုထားသောအခါအလွန်ဝမ်းမြောက်ခဲ့သည်။ဣသီမာသူ၏အောင်မြင်မှုအကြီးမားဆုံးများထဲမှတစ်ခုဖြစ်၍ဘုန်းတရေဖြင့်လွှမ်းခြုံသောအချိန်အခါတမယဖြစ်ခံယူပြီးဖျားသခင်ရှေ့တွင်ကိုယ်စွမ်းရှိသမျှနှင့်ကခုန်ခဲ့သည်။ဒါဝိဒ်၏မယားမိခာလာသည် ဒါဝိဒ်အပြုအမှုကိုရှက်စရာကောင်းသောအပြုအမှုအဖြစ်မှတ်ယူပြီးလောင်ပြောင်ခဲ့သည်။သူမ၏ဖြစ်တည်ဝေဖန်တတ်သောစိတ်တော်သာဤရက်လက်မှာသူမသည်တည်သည့်အထိဒါသမီးတယောက်မြတ်မဖွားမြင်တော့ပါ။ဤဖြစ်ပြတ်မှကျွန်ုပ်တို့သင်ယူရမည့်အရာမှာအပြစ်တင်ဝေဖန်တတ်သောစိတ်တော်သာသည်မြုံချင်းကိုဖြစ်စေသည်။ ဤသို့ဆိုရာတွင်အပြုသဘောဆောင်သောအပြစ်တင်ဝေဖန်ခြင်းများကိုကျွန်ုပ်တို့ပြောနေခြင်းမဟုတ်ပါ။အပြစ်တင်ဝေဖန်ခြင်းသည်မှန်ကန်ပါက၎င်းကိုကျွန်ုပ်တို့ကြိုဆိုသင့်ပြီး၎င်းမှာအမျက်ထုတ်သင့်ပါသည်။အသက်တာ၌အထောက်အကူဖြစ်စေသည့်အပြစ်တင်ဝေဖန်မှုများကိုပြုတတ်သောမိတ်ဆွေကောင်းအနည်းငယ်ရှိတတ်ပါသည်။ သို့သောဖြစ်စီတတ်သောပြစ်တင်ဝေဖန်ခြင်းများသည်အကျိုးမဲ့စေပါသည်။၎င်းသည်လူသူတစ်ယောက်၏အသက်တာ၌ဖျားသခင်၏အလုပ်ကိုဖြစ်စီတတ်ပါသည်။နှစ်ပေါင်းများစွာတိုးတက်နေသောအမှုတော်ကိုမိနစ်အနည်းငယ်တွင်ပြည့်စင်နိုင်ပါသည်။ဒါဝိဒ်၏အဖြစ်အပျက်တွင်တည်တာတော်သည်ခရစ်တော်ကိုပုံဆောင်ပြီးတည်တာတော်သားမိယေရုရှလင်မြို့၌ရှိသောနေရာ တဲသည်ခရစ်တော်နန်းထိုင်မိလူ၏နှလုံးသားကိုပုံဆောင်ပါသည်။ထို့သောဖြစ်သောအခါဝိညာဉ်တော်နှင့်ပြည့်ဝသောယုံကြည်သူသည်ဝမ်းမြောက်ခြင်းနှင့်စိတ်အားထက်တန်ခြင်းများကိုဖော်ပြတတ်ပါသည်။ဤသို့ဖြစ်ခြင်းသည်မယုံကြည်သူများ၏ရံညူးကိုနှိုးဆွပေးပြီးတခါတရံအခြားခရိယာများ၏မထီလေးစားပြုခြင်းများဖြစ်စေတတ်သည်။ ဤကဲ့သို့သောအပြစ်တင်ဝေဖန်တတ်သောစိတ်တော်သားသည်မြုံချင်းသို့ပို့ဆောင်ပါသည်။၎င်းသည်တူးတူးတယောက်၏အသက်တာဟုသာမကဘဲဒေတန္တရအသင်းတော်ကိုလည်းမြုံချင်းသို့ပို့ဆောင်နိုင်သည်။ဥပမာအားဖြင့်လူငယ်များစုဝေသောမိတ္တဟာယတွင်လောင်ပြောင်တယောမှုများကိုခံရမှုများစက်တိုက်ရှိနေတတ်သည်။ လူငယ်များ၏ဝတ်စားပုံ၊စပင်ပုံစံ၊သူတို့၏ဆုတောင်းခြင်းများနှင့်တေးဂီတများကိုအပြစ်တင်ဝေဖန်ကြသည်။အသင်းတော်ဦးဆောင်သူတို့သည်စိတ်ရှည်စွာဖြင့်လူငယ်တို့ကိုကောင်းစွာတုန်သင်ရမည်အစားလကောင်းတို့ကိုချက်ချင်းရင့်ကျက်တော်သူများဖြစ်ရန်မျှော်လင့်ကြသည်။မကြာခင်မှာပင်ထိုလူငယ်များသည်အသင်းတော်ကိုစွန့်ပြီး သူတို့နှင့်ပိုး၍တင့်တော်သောအခြားအသင်းတော်မိတ္တဟာယများသို့ပြောင်းရွှေ့သွားကြတော်သည်။စုပစ်ချင်းခံသောထိုအသင်းတော်သည်၆ကပ်အစ်ဆက်သောအသင်းတော်ဖြစ်သွားတော်သည်။မိခာလာ၏အသက်တာအားဖြင့်ကိုကိုကိုတတိပေးကြပါစို့။အပြစ်တင်ဝေဖန်တတ်သောစိတ်တော်သားသည်သူတစ်ပါးကိုနာကျင်စေသည့်တမကကလေးစားပြန်ချေပါသည်။ထိုကလေးစားချေခြင်းသည်ဝိညာဉ်ရေးရာမြုံချင်းကိုဖြစ်စေပါသည်။ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။